ဆေးအနာသိမ်းခံထားတဲ့မြန်မာနိုင်ငံမှာခရစ်ယာန်ဘာသာဝင်တွေသာမကဘာသာစုံလူမျိုးပေါင်းစုံပျော်ရွှင်ရတဲ့ခရစ်စမတ်ပွဲတော်ကာလကိုကိုဗစ်ကူးစက်ရောဂါကမ္ဘာကပ်ပြီးအပြင်ဆေးအနာရှင်ဆန့်ကျင်မှုတွေနဲ့နိုင်ငံရေးမတည်ငြိမ်မှုတွေကြားမှာဘယ်လိုဖြတ်သန်းနေကြပါလဲ။ဒီတစ်ပတ်သတင်းတောင်မှတ်စုအစီအစဉ်ကနေတင်ပြပေးပါမယ်။ကျွန်မခင်မြူထွေးပါရှင်။စစ်နှစ်တိုင်းချမ်းအေးလာတဲ့ဒီဇင်ဘာလကိုရောက်လာရင်နှစ်သိက္ခူပွဲတော်နဲ့အတူခရစ်ယာန်ဘာသာဝင်တွေအတွက်အထွတ်မြတ်ဖြစ်တဲ့ခရစ်စမတ်ပွဲတော်ကာလကိုလူမျိုးပေါင်းစုံကပျော်ပျော်ရွှင်ရွှင်ဖြတ်သန်းကြတာပါ။ဖခင်ရှင်တဲ့လူသားတို့စုံစည်းတဲ့ပွဲတော်မြတ်ဖြစ်တယ်လို့ဖခင်ရဲ့အချစ်ကိုခံစားရတဲ့ပွဲတော်ဖြစ်တဲ့ခရစ်စမတ်နေ့ဟာပျော်စရာကောင်းလွန်းတယ်လို့ခရစ်ယာန်ဘာသာဝင်တွေကဖော်ကျူးကြပါတယ်။ခရစ်စမတ်ရဲ့အမှတ်အသားဖြစ်တဲ့ကာရိုသီဆိုတာမုတ်ဘဲသီစာလှုပ်ရှားကြတာနဲ့ချစ်ခင်ရသူတွေနဲ့အားလုံးစုပေါင်းပျော်ရွှင်ကြတာတွေကိုကယောဂဘေးမတိုင်ခင်2019ခုနှစ်အထိသာစီစီကားကားကျင်းပနိုင်ခဲ့ကြတာပါ။ဒီလိုခရစ်ယာန်ဘာသာဝင်တွေအပြင်အားလုံးတွေပျော်ရွှင်ရတဲ့ခရစ်စမတ်ပွဲတော်ဟာပြီးခဲ့တဲ့နှစ်တုန်းကလည်းကိုဗစ်ကပ်ဘေးရောဂါကြောင့်ပျော်ပွဲရှင်ပွဲတွေတိတ်ဆိတ်ခဲ့ပါတယ်။ခရစ်ယာန်ဘာသာဝင်အများစုလည်းဖျားเจ้าကိုကိုယ်တိုင်ကိုကြမသွားရောက်နိုင်တော့ဘဲနေအိမ်ကနေသာဝတ်ပြုဆုတောင်းတာတွေလုပ်ခဲ့ကြတာပါ။ဒီလိုပြီးခဲ့တဲ့2020ခုနှစ်တုန်းကကိုဗစ်ကြောင့်သတိထားရတယ်လို့အခု2021ခုနှစ်မှာလည်းတိုင်းရင်းပြည်ရေးမငြိမ်းချမ်းတာတွေကြောင့်ခရစ်စမတ်ပွဲတော်မဆွနွှဲနိုင်ဖြစ်နေကြတာပါ။မငြိမ်းချမ်းမှုတွေကြားဒီအချိန်ကဆင်ခြင်စရာဖြစ်လို့ဒီနှစ်မှာတော့စစ်မှန်တဲ့ပျော်ရွှင်ခြင်းဖြစ်တဲ့အတွင်းစိတ်နှလုံးသားပြင်ဆင်မှုနဲ့အတူဝိပုစုတောင်းခြင်းကိုသာအခြေခံပြီးတော့ပွဲတော်ကျင်းပဖို့စီစဉ်ထားတယ်လို့ရန်ကုန်မြို့စိန့်မေရီဘုရားကျောင်းရဲ့ကျောင်းတိုင်ဆရာတော် Father Hyginus Misso ကပြောပါတယ်။ ခရစ်စမတ်ပွဲတော်ကိုကျင်းပတာကဒီနှစ်ကတော့ဖြင့်နော်ဘာသာရေးရှုထောင့်ကနေပြီးတော့နော်ကျွန်တော်တို့ပြောတဲ့ဝိညာဉ်ရေးဆိုင်ရာနော်ကျင်းပခြင်းဆိုတာဆုတောင်းပတ္ထနာပြုခြင်းကိုပို့ပြီးတော့ဦးစားပေးပြုလုပ်တဲ့အခါကျတော့ဒီဝိပုကိုယ်ဝဲခြင်းမှာနှမျိုးစီစဉ်ထားပါရယ်လူဦးရေကတော့ကန့်သက်ထားပါရယ်နော်ကိုဗစ်ရဲ့ဒီဒါကျွန်တော်တို့စီမင်းစီကံအတိုင်းနော်နေရာလေးတွေစီစဉ်ထားရယ်လူကြီးအကန့်အသတ်နဲ့တစ်ချိန်တည်းမှာပဲမလာနိုင်နဲ့မပါဝင်နိုင်တဲ့ညီကိုမောင်နှမတွေအတွက်နော်ကျွန်တော် live streaming online ကနေပြီးတော့နောက်လည်းပါဝင်နိုင်အောင်လို့ကျွန်တော်တို့ live stream ပေးမှာဖြစ်တယ်နော်ဆိုတော့အဲ့ဒီဟာကတော့ဒါဆုတောင်းပတ္ထနာပြုခြင်းအတွက်ပေါ့အပြင်ပမှာတော့ကျွန်တော်တို့ခါတိုင်းနှစ်တွေလိုကြီးကြီးကျယ်ကျယ်မီးတွေနော်စင်ထားတာမျိုးမလုပ်တော့ပေမဲ့ Christmas ရဲ့အတိတ်ဘယ်ကိုပေါ်ကျူးတဲ့ဒီနွားတင်ကုတ်လေးနော်အရှိမသူငယ်တော်အိမ်လေးကိုကျွန်တော်တို့စောက်လုပ်ထားပြီးတော့နော် decoration လေးလှလှပပလေးနဲ့ပြင်ဆင်ထားပါရယ်အဲ့တော့လာရောက်ပြီးတော့ကြီးညိုလို့ရအောင်လဲစီစဉ်ထားတဲ့သဘောပါနောက်ပြီးရင်ကျေတော်ကိုလည်းဖျားเจ้าအပေါ်မှာတင်ထားပေးပါရယ်ညဘက်ကတော့မီးအသင့်နဲ့တော့ရှိပါတယ်ပေါ့ကိုဗစ်ကပ်ဘေးပထမလိုင်းနဲ့ဒုတိယလိုင်းတန်းခက်ခက်ခဲခဲရင်ဆိုင်ကြော်ဖြတ်ခဲ့ရတဲ့မြန်မာနိုင်ငံမှာဖေဖော်ဝါရီလ1ရက်နေ့ကစပြီးဆေးရနာတိတ်လိုက်ပါတယ်။နိုင်ငံတွင်းမှာကပ်ရောဂါဘေးဆိုကြောင့်ရာသီကာလအလိုက်ကျင်းပလေရှိတဲ့ပွဲတော်တွေလည်းစိတ်သုံးခဲ့ရတယ်လို့ဘာသာရေးအထွတ်မြတ်ပွဲတော်တွေကိုလည်းအကျဉ်းချုပ်ပြီးတော့သာဆောင်ရွက်ခဲ့ကြတာပါ။ကပ်ရောဂါဘေးကြောင့်လူစုလူဝေးရှောင်ကျဉ်နေရတဲ့အချိန်မှာပဲဆေးရနာတိတ်နာရဲ့နောက်ဆက်တွဲအာနာရှင်ဆန့်ကျင်သူတွေနဲ့စစ်ကောင်စီအကြားပြစ်ခတ်မှုတွေကြောင့်အိုးအိမ်တွေကိုစွန့်ခွာထွက်ပြေးကြရသူတွေလည်းတစတဲ့တစများလာပါတယ်။စစ်ကောင်စီတပ်တွေနဲ့ဒေသခံပြည်သူကာကွယ်ရေးအဖွဲ့ PDF တွေအကြားပြစ်ခတ်မှုတွေရှိနေတဲ့ကယားပြည်နယ်အတွင်းမှာတော့အခုနှစ်ခရစ်စမတ်ပွဲတော်ကိုဆူတောင်းခြင်းနဲ့သာဖျက်ဆီးသွားမယ်လို့ဒေသခံတွေကပြောပါတယ်။တိုက်ပွဲတွေဖြစ်နေတဲ့လွိုင်ကော်ဒီမော့ဆိုနဲ့အနီးနားကရွာမှာနေထိုင်နေကြသူတော်များများဟာလည်းအိုးအိမ်တွေကိုစွန့်ခွာထွက်ပြေးနေကြလို့သူတို့ခရစ်ယာန်ဘာသာဝင်အများစုဖျားเจ้าမှာဝိပုဆူတောင်းဖို့အခက်အခဲရှိနေတယ်လို့လွိုင်ကော်မြို့ကန်တူကပြောပြပါတယ်။အများပါရသိဆောင်နေသူကြတဲ့ခါကျတော့လေတော်တော်ဟိုတော်မများကဒီကြောကြောင်းကြီးဆန်ထားတဲ့ဦးအင်းဆန်ထားတဲ့ဆုံးကောတော်အမိသားမျိုးနဲ့ရှိတဲ့ခါကျတော့ဒီမျိုးကိုမြို့ပေါ်မှာတော့မဟုတ်ဘူးကြောကြောင်းလက်ပုတ်တွေတော့အကန့်အသတ်နဲ့ကျွန်တော်တို့ဟိုကြည့်နေရတာပေါ့ကိုဗစ်လည်းရှိတဲ့ခါကျတော့လေဒါဒီဖူဆိုဒီမော့ဆိုတော့ခါဒီဘောက်ရှာကလေးရှင်ကကြောကြောင်းတဲ့နဲ့အမိသားမျိုးနဲ့ရှိတော့မှဒီလေမရှိကြဘူးတော့နည်းနည်းလေးကထိုးရရီပြန်လာတော့ဒီအချင်းချင်းနဲ့ဒီနည်းများတော့ချက်တောင်းပြန်လာတယ်ဒီလိုဒီအချင်းချင်းဒီနည်းများတော့ချက်တောင်းတဲ့အားလာတော့ရည်နေတာဆရာနာသိမ်းပြီးနောက်ပိုင်းလက်နက်ကင်တိုက်ပွဲတွေကြောင့်ကယားပြည်နယ်တွေကလွိုင်ကော်ခူဆိုထဲကုန်းမှာရှိတဲ့လူနေအိမ်900ကျော်လောက်ပျက်စီးခဲ့ရတယ်လို့အရက်ဖက်အဖွဲ့တွေရဲ့စာရင်းတွေရသိရပါတယ်ဒီအထဲမှာဘာသာရေးအဆောက်အုံတွေလည်းပါဝင်ပါတယ်但是艾利皮亚教女马德琳当年西雅罗瑞勒，他们教女是偏拉路米亚查巴布。提莫苏噶有些在等到西雅罗所从拉噶勒，别开他看不哩教，教那是偏内部阿兰维尼亚巴勒。今年天尼罗米亚布那边嘛，那个罗西上边嘛，尼亚要多的多呢，尼亚嘛。 Akhir mesti dia tu, senarai cuma soal ni, Allah kau tahu ada, kau malah menyediakan tu bono, tapi ni dia baca malah sudah, tu ni ama menyediakan tu, khusus di sini hujan di sini, ni yang ni satu di bono khusus di sini, nanti naja do, muncul do, ada semuanya tu, banyak banyak tu dah mak, tu yang tu ada, tu ini, hancur ni tu lihat ni tu ni. Kami selalu jadi minyak ada di lo aku cuci, aku ambil tahu bagai bana. Sini ni cendera mas tu yang le sekarang si terduit ni dirakan PDF di capai kamuri cak, miolong cuit terpi cayabi, asal orang ni milau biasa sosial gaya barai. Di tema kui yang pada awal ni wujud biasa jauh cule pada barai. Di ni kalau aku lo yoyu biasa tua yare OAC seni go sumpabi, doa mudi terpi tinggal yare. Aku ni ni sebiji dokar dari Australia, tuan perlu muri lecari tu, yang pada aku ni kat pelbagai. Aku ni Christmas ku, yang pada pelbagai muda, dokar yang ni teri ku ni beri. Sana ada Christmas pihak Portugal luksau ni dulu, Father Hyginus misu kat pelbagai. Di ni ni ku pelbagai si biarlah sedih pelbagai, cincin tak pelbagai Australia dah cuma yang menjengkar. Ni ku mau nama cincin tak ni dah lupa, kan zayar. Betul betul di dah. Cenderawat ini memang negara Noji tini dah bawa. Nada jauh dihago nyanzo, pujiansi jenis sana lurai masih dulu. Nah, tahun sih lepaguri atau le cenderawat sudah beri. Nah, time juga boleh nak, boleh teluene, tayar lapar, dekai luri, lu apa sih ni? Saudi thare, time terjadi go cenderawat nyolen beri nak di Christmas mah. Nah. Sudah unjuk apa yang dah lakukan, na corona ini, lengan, jangan kunci deh, letih deh, tulen jiswan deh, na jenol, nyawi biarlah di Christmas kali, apa yang sehat, guna tukar yang ni dan jiko malam-malam kunci biar, sana dah Christmas apa jenol, pajubu, juzan ni jawab, lalu sah ni jawab. Yang mana Christmas buat rokal aku, kayu kacau. 四千个古建花，那龙南镇三月边，每一家正把那个边买路，有个隔壁一边，那个一边把卡瑞走顶面马路，边把一边为石头伢嘞收尾买，啊过年路安尼都为住，过年边那一步过呗，啊几家茶酒吧尼家嘞收啦，第二把子人老买熟悉些伢哩，真偏来伢巴嘞，起码肯有吹把声。